matter တော့ အရန်လာပြီးတော့တော်တယ်ထတ်တယ်ဒါကြောင့်မလို့ပါနော်အဲဒါကြောင့်မလို့ matter တဲ့တွန်းကြိုက်တာပါ miss ဒီမှာဆိုရင် matter တဲ့တွန်းကြီးဖြစ်တယ်ပါနော်အရင်ကလေးဟုတ် အခက်ခဲရတော့အများကြီးပဲပေါ့နော်အပြင်ဘက်အစိမ့်တက်တက်ဒါမှမင်းကလေးတယောက်နေ beauty queen တယောက်တို့နေရထိုင်ရတဲ့အတွက်အများကြီးခက်ခဲပါတယ်အတွေ့အကြုံတွေလည်းအများကြီးရပါတယ်ရှင်ပြိုင်ပွဲပြိုင်နေဆိုကြလေရတော့အနိုင်နဲ့ရှုံးမွေးရှိရပါတော့ဒါပဲညီမတို့ကတော့လုံးဝအနိုင်ရအောင်ယူမယ်ဆိုစိတ်နေပဲပြိုင်ပွဲဝင်နေရပါ မင်္ဂလာပါရှင်ညီမကတော့ Miss Universe ဟင်တတ 2024 ဝင်တာ Mass ပြည်ဆောင်ထုံးလို့ခေါ်ပါရှင်မင်္ဂလာပါရှင်ညီမကတော့ Shane Z ဖြစ်ပါတယ်ညီမက Miss Universe Mandalay 2024 ဝင်တာဖြစ်ပါရှင်ဟုတ်ညီမကတော့ Miss Universe ကို join ချင်နေရငငယ်လေးတည်းကပေါ့နော်ငငယ်တည်းက email တစ်ခုဖြစ်တယ်ဝါသနာလည်းပါတယ်ဒါပေမဲ့ပညာရေးကိုအချိန်ပေးနေတဲ့အတွက်ကြောင့်အခုမှ join ဖြစ်ခဲ့ရပါတော့ဟုတ်ညီမကတော့ငငယ်လေးကလေးဝါသနာပါပြီးတော့ ဒီနှစ်မှာညီမရဲ့ဆရာကျော်မျိုးကိုစတန်မော်ဒယ်မန်ဒလီဆရာကျော်မျိုးကိုလည်းမှတ်ငင်းတက်ဝေရတိုက်တွန်းခဲ့လို့ပေါ့နော်ညီမဒီနှစ်ကိုလုံးဝ join ဖြစ်သွားပါရှင်ဟုတ်ဟုတ်အခက်ခဲရတော့အများကြီးပဲပေါ့နော်အပြင်ဘက်အစိမ့်တက်တက် diamond main glee တယောက်နေ beauty queen တယောက်တို့နေရထိုင်ရတဲ့အတွက်အများကြီးခက်ခဲပါတယ်အတွေ့အကြုံတွေလည်းအများကြီးရပါတယ်ရှင်ဟုတ်ညီမလေးကတော့ ခက်ခဲတော့ခက်ခဲရပါတော့เนาะနေရာတကာဆိုတော့ဒါပေမဲ့ကိုကလည်းအမြဲတမ်းညီမအရင်တော့ဆိုလဲရှင်လဲမော်ဒယ်လုပ်တယ်ပေါ့เนาะဒီပေးချက်လောက်ကထဲဝင်လာဆိုတော့နည်းနည်းအချိန်လေးမှပဲဒီကိုရဲ့ပြုမူနေထိုင်ပုံစံလေးတွေပဲပေါ့เนาะကျန်တာတွေကတော့မင်းကလေးတယောက်လည်းဖြစ်နေတဲ့အတွက်ကိုကအမြဲတမ်းဒီလိုအလှပဘယ်လိုရှင်ရင် brain အများကြီးပေါ့เนาะဒါတွေကအကောအမြဲတမ်းလိုက်စားနေရဖြစ်တဲ့အတွက်အရင်တော့ခက်ခဲမျိုးပြီးတော့ရှိရမျိုးတော့မဖြစ်ဘူးပေါ့ဟုတ်တန်မာပြီးတော့ပေါ့เนาะထက်မြက်တဲ့အမျိုးသမီး တယောက်ဖြစ်ချင်လို့ပေါ့ဟုတ်ယူနီဗာစ်ကညီမတနိုင်ရလုံးကိုစားပြုတဲ့အမျိုးသမီးတယောက်ဖြစ်တဲ့အတွက်ကြောင့်မစ်ယူနီဗာစ်ဖြစ်ချင်တာပါညီမကတော့မတ်တတ်ထုံးပေါ့เนาะအင်တာဗျူးမှာလည်းဖြစ်ပြီးဆိုတော့ညီမကတော့မတ်တတ်ထုံးအရင်အားကြလို့ပေါ့เนาะညီမကတော့မတ်နှင်းတွေ့ယူအောင်အရင်အားကြပါတယ်သူ့ပုံစံလေးကိုသဘောကျတယ်ဟုတ်တမန်ပါတယ်ဒါပေမဲ့လည်းကိုကအဲ့လိုအမြဲတမ်းကိုရဲ့
င်ပိုင်နိုင်မှုနဲ့ဆိုင်သွားမယ်ကိုကအမြဲတမ်းလေ့ကျင့်နေမယ်အမြဲတမ်းလုပ်မယ်ဆိုတော့နာရောနာမယ်ဒါပေမဲ့လည်းအဲ့ဒါကိုကျင့်နာရအောင်တိခတ်ပြီးတော့လုပ်ရမှာပဲဆိုတော့ဒါကိုယ့်ရဲ့အလုပ်ပဲဖြစ်နေတဲ့အတွက်ဒါကိုတိခတ်နိုင်ရမှာပဲပေါ့နော် magnitude ရာ sweet လည်းဖြစ်တယ် smart လည်းဖြစ်တယ်ပေါ့နော်တော်တော်လက်လက်လေးရှိရဲ့ချို့လည်းကောင်းလို့အားကြရပါ magnitude ရာမတ်တတ်တွန်းကတော့အရန်လာပြီးတော့တော်တယ်ထတ်တယ်ဒါကြောင့်မလို့ပေါ့နော်အဲ့ဒါကြောင့်မလို့မတ်တတ်တွန်းကြိုက်တာပါ miss ဒီမှာဆိုရင်မတ်တတ်တွန်းကြီးဖြစ်တယ်ပေါ့နော်အရင်ကလေးဟုတ်အခုချိန်ဒီတော့ကတော့လေစီးတိုင်းကနာတော့မယ်ဘလောက်ပဲကျွမ်းကျင်ပါတယ်ပဲပြောပြောဘလောက်ပဲကောက်ရမယ်ရှိရှိဖြစ်ပါတယ်ပြောပြောခြေတော့ကတော့နာတော့မယ်အခုပြန်စီးလဲနာတာပဲဆိုတော့ဒီဟာနဲ့ညီမလေးကကြတော့ကျင့်တာရနေအောင်တော့ကိုကတော့ကိုရဲ့အလုံးနဲ့ထတ်တူ miss တယောက်မော်ရယ်တယောက်ခင်နေအတူကိုရဲ့အလုံးနဲ့တတားတဲ့ကြိုက်အတွက်တော့တိခတ်နိုင်ပြောပဲဘယ်ချိန်ပဲပြန်စီးစီးဘလောက်ပဲကောက်ပတီ9နိုင်နေပဲပြမယ်ဆိုအနာခံရတာပါပဲမဒီပုံထိုင်ပုံသွားပုံလာပုံစကားပြောရဆိုတာအစအများကြီးတတိထားပြီးနေရတယ်ပေါ့နော်ပြပြင်းပြောင်းလဲပြီးတော့ဟုတ်ညီမကကြတော့အများကြီးကိုကိုကိုလုံးဝ changes တစ်ခုအနေနဲ့အဲပြောင်းလဲပြီးတော့ကိုကဒီ miss တယောက်ကိုခံယူလိုက်ပြီဖြစ်တဲ့အတွက်လုံးဝပြပြင်းပြောင်းလဲပြီးတော့ကိုရဲ့ပုံစံကိုပါချိန်ပြီးတော့မှနေထိုင်ရတယ်ပေါ့နော်အဲအားကြတော့ပြိုင်ပွဲပြိုင်နေဆိုကြလဲကတော့အနိုင်နဲ့ရှုံးမွေးရှိရပေါ့နော်ဒါပဲညီမတို့ကတော့လုံးဝအနိုင်ရအောင်ယူမယ်ဆိုစိတ်နေပဲပြိုင်ပွဲဝင်နေရပါဟုတ်ဆုံးထိရောအနိုင်ရတော့အောင်ဂျူစမ်းမယ်လို့ဆုံးဖြတ်ထားပါတယ်ဟုတ် ready ဖြစ်ဖို့30လောက်တော့လိုသေးရဲ့အများကြီးတော့ပြင်ဆင်နေပြီဟုတ်အများကြီးတော့ပြင်ဆင်ထားပါတယ်ညီမတို့ကိုဆက်ပြီးတော့ချစ်ပေးပါအောင်အားပေးကြပါအောင်လိုင်းပေါ်ကနေတမျိုးအပြင်ကိုကိုတိုင်းလာရောက်ပြီးတော့ကြည့်ရှုပြီးတော့လည်းကောင်းညီမလေးတို့ကိုချစ်ပေးကြပါဆက်လက်ပြီးအားပေးကြပါပြိုင်ပွဲဝင်ညီမလေးတွေကိုလည်းအားပေးကြပါအောင်ဟုတ်ကဲ့ပါရှင်ပြောမဆိုမစကားမဝါလေးရှင်ညီမတို့ကဒီညနေပြီးတော့ပဲပြန်ပြီးတော့တောင်းပန်လိုက်ပါတယ်ဟုတ်